Munich University ကိုကျွန်တော်ရွေးချယ်ရတဲ့အကြောင်းရင်းတစ်ခုတည်းကအကောင်းဆုံးအချက်ဆိုရင်ပြောမယ်ဆိုရင်တော့ဒီနေ့ခစ်ကြီးကပြောင်းသွားပြီပြောင်းသွားတဲ့အချိန်မှာကျွန်တော်တို့ဒီစနစ်တကျစီမံခန့်ခွဲရေးတွေလိုအပ်လာပြီလိုအပ်တော့ဒီကျောင်းရဲ့ founder တွေရဲ့နောက်တင်ကြားတဲ့ဆရာတွေရဲ့ဒီ profile နဲ့အရန်ကောင်းတဲ့အတွက်ကျွန်တော် Munich University ကိုရွေးချယ်ခဲ့တာပညာရပ်ဆိုတော့လေ့လာလို့မကုန်ဘူး Munich မှာကျွန်တော်လေ့လာပြီးတဲ့အချိန်မှာဒီဘာတွေသိလာလဲဆိုတော့ကိုယ့်ရဲ့ furniture vine နဲ့ဆိုရင်လည်းကျွန်တော်တို့ကဟိုကျွန်တော် reporting system တွေပေါ့trading မှာဘယ်လိုလုပ်တယ်လဲကျွန်တော်တို့ကဒီရိုးရိုး retail business မှာဘယ်လိုလုပ်တယ်လဲဆိုတော့ဒီ reporting system တွေနောက် marketing ကိုဘယ်လိုလုပ်ရမလဲဆိုတာတွေပို့ပြီးတော့သိလာပါတယ်လက်တွေ့အသုံးချနိုင်ခဲ့တယ်ပေါ့လေ MBA journey တစ်ချောင်းမှာ Munich University ကိုအကြိုက်ဆုံးအချက်တစ်ချက်ပြောမယ်ဆိုရင်ကျွန်တော်တို့ကလက်တွေ့ apply ပေါ့เนาะကျွန်တော်တို့ apply လုပ်ခိုင်းတဲ့ဟာလေးတွေကိုကြိုက်ပါတယ်ကျွန်တော်တို့ကဟို case study လေးတွေကိုတွားရင်းနဲ့ကျွန်တော်တို့ apply လုပ်တယ်ပေါ့တကယ်တမ်းပညာဆိုတော့အဲ့လိုလေ့လာပြီးမှပဲအဲကျွန်တော်တို့အတွက်ပို့ပြီးတော့ပြည့်စုံသွားတာဟောအဲ့ဒါလေးကတော့အကြိုက်ဆုံးပါဟုတ်အဲ Munich University ရဲ့ alumni နဲ့ပေါ့ကျွန်တော်ရဲ့ရှေ့ဆက်ရမယ့်ယုံကြည်ချက်တစ်ခုပြောပါဆိုလို့ရှိရင်တော့အဲကျွန်တော်တို့ကိုယ့်ရဲ့တတ်ထားတဲ့ပညာတွေကို share လို့ရမယ်။နောက်ပညာရှင်တွေရဲ့လာပြီးတော့ share တဲ့ဟာတွေကိုပြန်လဲသင်ယူခွင့်ရမယ်ပေါ့။ဒါမျိုးတွေကိုအမြဲတမ်း continuous learning ဖြစ်အောင် Munich University က create လုပ်ထားတဲ့အတွက်ဒါဟာကျွန်တော်တို့အတွက်တန်ဖိုးမဖြတ်နိုင်တဲ့အရာပဲလို့ပြောလို့ရတယ်ပေါ့နော်။အမတ်တရားကMBA journey တစ်ချောင်းမှာ Munich University နဲ့အမတ်တရားတွေပြောမယ်ဆိုရင်တန်ဖိုးမဖြတ်နိုင်တဲ့ဟာတွေပေါ့။တန်ဖိုးမဖြတ်နိုင်တဲ့ကျွန်တော်တို့ဆိုရင်ဥပမာလုပ်ငန်းရှင်တွေအများကြီးနဲ့တွေ့ခဲ့ရတယ်နောက်ပြီးတော့တကယ်ဟိုဆရာကောင်းနေနဲ့လည်းတွေ့ခဲ့တယ်ဒီဟာတွေကကျွန်တော်တို့အဖိုးမဖြတ်နိုင်ဘူးပေါ့လေဘာလဲဆိုတော့ကျွန်တော်တို့ကဒီဘာကို create လုပ်တာလဲဆိုရင်ပညာကိုလေ့လာရုံမခပဲနဲ့ကျွန်တော်တို့ကဒီ network ပေါ့ network ကြီးကကိုယ့်အတွက်ပိုရလာတယ်ပေါ့လေဒါ business တကယ်လုပ်တဲ့အချိန်မှာလည်းတကယ်စီးပွားရေးလုပ်ငန်းရှင်တွေနဲ့တွေ့သွားတဲ့အတွက် newness ကတော့ကျွန်တော်တို့အမတ်တရအဲ့ဒါလေးအဖြစ်ဆုံးပါ